ီလိုပါပဲဟိုလေကောင်းတာလုပ်တယ်ဆိုလို့ရှိရင်လည်းမုန်းတဲ့သူကပြောနေမှာပဲမကောင်းတာလုပ်တယ်ဆိုလို့ရှိရင်လည်းပြောတယ်ကိုကကိုကိုမုန်းနေတဲ့သူကြပါကိုဘလောက်ကောင်းအောင်နေမင်းမုန်းတဲ့သူကမုန်းနေပါပဲကိုကဘလောက်ဆိုးနေလဲကိုကိုချစ်နေတဲ့သူကချစ်နေပါပဲဒါလောကရဲ့ညမှာတရားရင်နော်အဲ့တခါကျတော့ဒီကောင်းတယ်ပြောတဲ့ပုံမှာလည်းခံစားမနေနဲ့ဟာကောင်းတယ်ပြောလိုက်လို့နွေးနွေးချက်ပဲရမန်တက်တော့မသွားတော့ဝေဘန်ကြံပြူလို့ဝေဘန်လို့ရှုံချလို့အပြစ်တင်လို့အကြံပြူတာလက်ခံတယ်နော်လို့လေအဲ့ပုံမှာအားပြက်ပြီးစိတ်ဒီပင်ပန်းပြီးတော့အောက်ဆုံးရောက်သွားမှာမဟုတ်ဘူးရှင်းရှင်းလေးပဲလှုပ်ခတ်တိုင်းစုပ်ပြတ်တဲ့တယ်မှာနွေးနွေးချက်ပဲမပါဘူးဟောဒါကိုတာခင်းနဲ့လည်းခင်နေပေါ့နော်MD product လေးရလဲဈေးနှုန်းလဲချူတာတယ် quality လဲကောင်းတယ်အဲ့ကကြောင့်မလို့ဒါခင်မင်းမှုနေပေါ့ကိုသားကြီးတို့လဲကောင်းပြည့်တဲ့နေနဲ့တက်ရောက်တာပါအော်ဒေါ်လူတာပေါ့ကိုသားကြီးတို့နဲ့ကဒီလိုမျိုးအခုလိုမျိုးမအောင်မြင်ငင်နေရမို့ဟောအရင်နေရလဲဒီလိုမျိုးလူပညာဆိုလို့ရှိရင်ဒီကိုမောင်တော်မလေးပေါ့ကိုသားကြီးတို့ကွဲလုတ်တဲ့ဆိုလို့ရှိရင်တို့ကအများတန်းပါဝင်ကူညီအားပေးခဲ့တာမျိုးရှိရကိုအိုင်အားတို့ပေါ့နော်အော်ဒီနေ့ပွဲလေးမှာကျတော့တို့တချင်းဆိုဖို့လဲကန့်တယ်ပေါ့နော်အပြော်ဒီဒီနေ့ဆိုလို့ရှိရင်တနေ့ခုနေ့ဖြစ်တော့ပွဲကြီးအများကြီးပဲအိုက်တယ်မာမာရာသီဘူးကလည်းပူတယ်ဒါတော်တော်တော်မြေတားစိတ်နဲ့တော့ရောက်လာတာမဟုတ်ဘူးပေါ့နော်အော်ဒီလိုပါပဲလူတွေကလေအလုပ်တစ်ခုကိုဘယ်လိုခုဆိုဒီဇိုင်းမမတ်စူးစမ်းအားထုတ်တယ်ဆိုလို့ရှိရင်အချိန်တန်လို့ရှိရင်နေရာတလေကအများတန်းရောက်လာစေပဲနော်ဒါပေမဲ့ကိုလုတ်တဲ့အလုပ်ပေါ်မှာဘယ်အလားလေးပဲလုပ်လို့ဥမာဈေးရောက်နေဆိုလို့ရှိရင်လေစေတနာလေးထည့်ရအောင်အဲ့လိုမျိုးပေါ့တို့အမှုပညာလုပ်တယ်ဆိုလို့ရှိရင်တို့တချင်းဆိုတယ်ဆိုတဲ့အခါမှာကိုကြည့်ရပြိတ္တ3မိနစ်4မိနစ်လေးမှာသူတို့ရဲ့ရှင်နေကိုကိုတွေကမေတ္တာစေတနာအပြည့်နဲ့ငါဆုံနေတဲ့ချိန်မှာငါအတန်လေးကိုကြားပြီးတော့သူတို့အေးချမ်းပါစေငါဆုံနေတဲ့ချိန်မှာသူတို့ပျော်ရွှင်ပါစေအာသူတို့ဘဝတွေမှာတည်ငါအမောလေးတွေပြည့်ပါစေဆိုပြီးတော့နှုတ်ရတော့အဲ့လိုစိတ်ကလေးနဲ့သွားတယ်ပေါ်တဲ့ခါကြောင့်မလို့လေနွေအမှုပြန်လောက်ကမှကျိုးလို့ရှင်တာเนาะအချိန်အများကြီးကြာနေပြီဒါရက်တည်နိုင်တယ်လို့နွေခံစားရတယ်အဲ့လိုပဲနွေကိုချစ်လို့ဒီနေ့ဒီချိန်ဒီအားပေးကြတဲ့ပရိသတ်ကြီးရောက်ရှင်နိုင်အောင်လေရင်းနေရနေလှက်လိုက်လေတဲ့အထူးမြတ်တာပို့တာလေပါရှင်ဟုတ်ပါတယ်ရဲ့မျက်ပေါ်ကိုဒါပေါ့တွင်နွေလို့ပေါ့လေတစ်ဖက်တက်နေအဲ့ဒါလေပောက်တယ်เนาะဟိုတနေ့ကအွန်လိုင်းမှာလေကြည့်ရတာတွေကလေစိတ်ညစ်စရာတွေပဲနွေမကြည့်ချင်ဘူးသိလားဒါပေမဲ့မကြည့်ချင်ဘူးဆိုမှလည်းဖွင့်လိုက်လို့ရှင်တက်တက်လာတက်လာတဲ့ခါကျတော့အော်ကြည့်မိတာပေါ့နော်ကြည့်မိတော့လည်းစိတ်မချမ်းသာရအောင်စိတ်မချမ်းသာတဲ့ခါကျအော်အမကျွန်မလည်းကိုယ့်ကိုယ်ဆိုရှက်တယ်တကသူ့အင်တာဗျူးကလည်းတက်လာကျွန်မ share လိုက်တာကျွန်တော်အကုန်ကြည့်ကြပေါ့ဘဝတွေအမောရီတော့ခဏလေးပြေးသွားတာပေါ့နော်အမနွေးတော်မှလည်းနွေးရလည်းနွေးကိုလည်းကောင်းမှန်လေးတချောင်းရှိတဲ့သူပေါ့နော်နွေးကိုဟာဟာပေးတာပဲဖြစ်ဖြစ်နွေးကိုအကြံပြုတာပဲဖြစ်ဖြစ်ဝေဖန်တာပဲဖြစ်ဖြစ်နွေးကလက်ခံတယ်အဲ့ဒီကမှခိုင်မြတဲ့ပုံမှန်လူမှုတည်တာကိုမကောင်းတာလားပြောရဲဆိုဘယ်သူမှမကြိုက်ဘူးသို့တော်လည်းမင်းကိုပြင်ဆင်ဖို့အတွက်ပြောရဲမလို့ကျင်လို့ရအောင်ငါဘာတွေပြင်ရမလဲဒီကောမန့်တစ်ချောင်းလေးတွေမှာလေးကအလေးနဲ့ထားတယ်အများအားကြည့်ကြည့်လိုက်လို့လေအသေးပုံလေးပြန်ပေးရမျိုးရှိရမင်းကိုဆဲသွားတဲ့သူရှိရမင်းကိုလေးသိချင်တဲ့ကဘာတသိမ့်နဲ့သုံးရက်အဲ့လိုမျိုးပြောရအောင်မလေးအရင်တော့ဆိုလို့ရှိရင်တော့လေခံစားရတယ်အခုနောက်ပိုင်းကျတော့လေငကလက်လောက်လာနိုင်တယ်ပေါ့နော်အော်အဓိကကဟိုခံယူတဲ့ပုံမှာပဲမူတည်ရဲ့ဥမာဘုရားရှင်လက်ထက်မှာလည်းဒီလိုပဲတရားတပုံလေးနားရတာရှိရဲ့ဒီပုံတော်တယောက်ကမြတ်စွာဘုရားကိုပြောဆိုနေတဲ့ဆုံးခံစားရတဲ့ကိစ္စတွေပေါ့နော်အဲ့လိုပြောဆိုနေမှာတောင်းစားရတယ်ပေါ့အဲ့လိုတရားစားပေါ့ဆိုတော့ဒီလိုမျိုးပြောတဲ့အခါမှာဒီပုံသားပုံမှာမြတ်စွာဘုရားလုံးဝမျက်မြစ်တာမပြတ်ဘူးမဟာကရုဏာရှင်နော်လူတို့ဗုဒ္ဓမြတ်စွာဘုရားအဲ့ဒါဆိုပုံတော်အရန်ဟိုဘုရားကအံ့ဩတယ်ဒီလောက်ပြောဆိုနေရတာပါပဲဘာဖြစ်လို့များမတုတ်ပြန်တယ်လဲဆိုတော့မြတ်စွာဘုရားရှင်ပြန်လို့ပြန်ပြောလဲဆိုတော့အဲ့တိမ်ကိုသွားတယ်လေဧည့်သည်သွားလို့တယ်လေအဲ့အိမ်ကနေဧည့်ခံချွေးမှုလိုက်တယ်အစားတောက်တယ်ဘူးလေပြန်သွားရင်ရှူသွားသလားလေအဲ့ဒီဧည့်သည်ကရှူသွားလို့အဲ့တော့ဘလို့ရှိမှာပဲကြံခဲ့တယ်အဲ့ဒီအိမ်မှာပဲကြံခဲ့တယ်လက်ခံတဲ့ပုံမှာမူတည်တယ်လူလက်မခံလို့ရှင်ဘလို့ရှိမှာကြံခဲ့မှာပြောရတဲ့ရှင်မှာပဲကြံခဲ့မှာဒါပေမဲ့နွေတို့ထားတဲ့စိတ်ပေါ့နော်ဒီအပေါ်မှာကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အဲ့ဒီအပေါ်မှာနွေတို့လူတိုင်းကတော့ကောင်းတာပြောရင်စိုက်တာပေါ့ညီမလေးကညီမလေးမလှနေဘူးကွာကြားလိမ့်မယ်ညီမလေးကအရင်လှတာပဲမလှဘူးကွာကိုကိုကိုတည့်ရကိုအဆင်မပြေနေဘူးဒီနေ့ coffee ရမရှိနေဘူးတို့တော်လှလို့ပြောနေစိတ်ချမ်းသာတာလေမကောင်းဘူးပြောဘူးဘူးမကြိုက်ဘူးတို့တော်လဲလက်ခံတဲ့ပုံမှာပဲမူတည်ရညံ့ညံ့တက်တာလေးပဲတွေးပြလိုက်တော့အဲ့ဒီစိတ်ကြီးကိုနွေအများကြီးပြောင်းလဲတယ်နွေတို့ဆိုတာနေ့စဉ်နဲ့အများလေးလာရင်တင်ယူရင်းနဲ့နေထိုင်ရတာနွေတို့တွေက perfect ဆိုတာမရှိဘူးလောကကြီးမှာပြည့်စုံနေဆိုတာဘာမှမရှိဘူးပြည့်စုံနေဆိုတာတို့ဗုဒ္ဓမြတ်စွာဘုရားပဲရှိတယ်နော်ကိလေသာအကုန်ကင်းစင်နေဆိုတာအကိလေသာလောဘရရှိရဒေါသရရှိရမောဟရရှိရဒါပေမဲ့အဲ့လိုမျိုးနေစင်နေမြန်မာပူရီရော့နိုင်တဲ့မြန်မာရော့အောင်နေတယ်အခုဆိုရာသီဥတုပူပူတယ်လေပူလောင်နိုင်လို့လက်မခံကြဘူးအဲ့လိုမျိုးပေါ့အေးချမ်းအောင်နေရပေါ့ဒါပါပဲဖြစ်တယ်မဟုတ်ဘူးပြောပြမယ်လူကလေခဏလေးပဲ
အသက်ရွယ်နဲ့မဆိုင်ဘူးအသိဉာဏ်နဲ့ပဲဆိုင်တယ်တိလားဉာဏ်လေးတစ်ချက်လှဲလိုက်လို့ရှိရင်ပြီးသွားပြီအတွေးလေးတစ်ချက်ပြောင်းလိုက်တာနဲ့ဘတ်ဆိုပြီးတော့ပြောင်းလိုက်တာနဲ့လေနေလို့အေးသွားပြီအဲ့ဒီအတွေးတွေအများကြီးပြောင်းပြီလေကိုယ်ဘယ်လိုပဲလာဆဲဆဲအဲ့လိုပေါ့နော်နှွေးတို့အမှုပညာသမားတွေဆိုပို့ပြီးတော့ပြောဆိုခံရတယ်တစ်ခါကကြာရင်ဘယ်လိုပြန်တွေးလိုက်လဲတိလားစိတ်ထဲမှာနှွေးတို့မုန်းချက်ကြတဲ့ကာလကြီးမှာနေထိုင်ကြရတယ်မျိုးကိုပြောလိုက်လို့တို့အနုပညာရှင်တွေကိုပြောလိုက်လို့သူတို့ရဲ့တည်ငကဘဝမှာထပ်ပေါက်ကလေး relax ဖြစ်သွားရဲဆိုဟောငါကုတူရတယ်အဲ့အတွေးပြောင်းလိုက်တာနဲ့စိတ်ကအသူ့ပေါ်မှာမုန်းတဲ့စိတ်မရှိတော့မျိုးဆိုလဲဆဲခံရတာရှိတာပဲဒါပေမဲ့လွေးရလေခုနကပြောတဲ့စိတ်ကလေးပေါ့နော်နှွေးလက်မခံတော့ဘူးနှွေးစိတ်တွေကိုပြောင်းလိုက်တယ်ပြောင်းလိုက်တဲ့အခါမှာကိုအေးချမ်းတယ်ချက်တာပေါ့အဲ့ဒါကိုစိတ်ကိုပဲကိုပြန်ထိုင်ရတာလေကနပြောရဲစိတ်လေးတစ်ချက်ပြောင်းမယ်အတွေးလေးတစ်ချက်ပြောင်းလိုက်မယ်။အော်သူမသိလို့ငါ့ကိုပြောတာပါလေ။ Other side ပါအမှန်တရားဆိုတာရှိတယ်။သူတို့မမြင်နိုင်နဲ့။အော်ထားပါတော့နွေးတို့အမှုပညာရှင်မဟုတ်ဘူးနော်။ဒီရက်ကွက်တိုင်းမှာပဲပြည်ပြည်သက်သာတိုင်းကလူတိုင်းမှာရှိကြတယ်။အဲ့လိုမျိုးမှာဆိုလို့ရှိရင်လေသူတို့မမြင်နိုင်နဲ့တခြားတစ်ဖက်မှာအမှန်တရားဆိုတာရှိတယ်။နော်။တခါကကြာရင်လူတွေကိုယ့်ကိုစွဆွဲတယ်ပြောဆိုတယ်ဝေဖန်တယ်အကြံပြုတယ်။နွေးတို့ကကိလေသာအကုန်ကင်းစင်နေရတယ်မဟုတ်လေ။ပုထုဇဉ်လူသားတွေလေ။မျက်စောတပြားတော့ပြောလို့လို့လား။နော်။အဲ့လိုတွေပြန်တွေးအတွေးတွေကိုပြောင်းစိတ်တွေကိုပြောင်းလိုက်တာ ਨੇ ဟိုနေရတာပိုအေးလာတယ်ညီမလေးဖေဖေတို့မေမေတို့ကကြတော့နည်းနည်းခံစားလွယ်တယ်နော်ခံစားလွယ်တယ်ခံစားလွယ်တဲ့အခါကျတော့နှွေးအငြင်းတန်းပြောပြတယ်လို့မျိုးပေါ့နော်နှွေးကလည်းမိဘတွေကိုဒီဘက်ကနေဘာသာရေးနဲ့ပတ်သက်ပြီးလောဘမီးတွေဒေါသမီးတွေမောဟမီးတွေကိုငိမ့်နေတဲ့မြညာငိမ့်အောင်လုပ်တယ်အဲ့လိုလုပ်တဲ့အခါမှာသူတို့ကိုပြန်ပြီးတော့ပြောပြဖို့ဆိုတော့ကိုကအရှင်အေးအောင်စူးစမ်းရတယ်ကိုကညီမလေးတောင်ညီမလေးကိုအမမေတ္တာပေးဖို့အတွက်အမမှာအရင်နဲ့ကကိုချင်းစာစိတ်ဆိုရှိနေရမယ်ကိုကျင်းစာတရားကိုအခြေခံပြီးမှမေတ္တာတရားပေါက်ပွားမယ်။မြမရှိရာမေတ္တာလိုချင်တယ်ဆိုလို့ရှိရင်ပရိသတ်ကြီးရှိရာမေတ္တာလိုချင်တယ်ဆိုရင်ကိုကပရိသတ်ကိုအရင်မေတ္တာပေးရ။ဟုတ်တယ်နော်။ကိုကတစ်ချိန်လုံးမေတ္တာမပေးနိုင်မယ်တော့သူ့ရှိရာမေတ္တာမမျှော်လင့်နိုင်မရအောင်ဆူတောင်းလို့မပြေ။ဒါပေါ့နာပေါ့ဖြစ်တာပေါ့။အဲ့ဒါအဲ့ဒါလေးပေါ့ခုနကလိုပေါ့နော်။အဲ့ဒီအရာတွေကလေလူပဲကွာကိုကမကောင်းပြဘူးကကြိုက်ပါလေ။ဟုတ်တယ်နော်။လူတိုင်းပဲကိုကျင်းစာတရားကိုကျင်းစာတရားသူ့နေရာမှာငါသာဆိုရင်နှွေးဆိုလို့ရှိရင်အမြဲတမ်းစဉ်းစားရတယ်။ကိုလာပြောမယ်စကားကိုမကြိုက်တဲ့စကားသူများအောင်မပြောဘူးအဲ့ဒါဖះဟောတဲ့ကိုကျင်းစာတရားကိုပကရိုက်လာပြောကိုမကြိုက်ဘူးလေအဲ့ဒီနေရာမှာပြန်စင်းစားကြည့်လိုက်အဲ့လိုမျိုးလာဆဲတယ်မျိုးလာဆဲခါရီမှာနွေးဆိုလို့ရှင်တော့အများကြီးဆဲတာရောရှိပါတယ်အဲ့လိုမျိုးပေါ့နော်ခုနကတော့မျိုးခေါင်းစဉ်လေးတက်လိုက်နော်လေးသေးချင်းနဲ့ကဘာသိန်းနဲ့သုံးရက်နော်အမဲသူကအော်အဲ့လိုဆိုလေကျမချစ်ပါချစ်ခင်လေးပါအဲ့လိုလေးပဲပြန်ပြောလိုက်တာပေါ့နော်တရားတရားလုပ်ခြင်းအကျိုးကျေးဇူးဆိုတာတဲ့အသိဉာဏ်เนาะဘာသာရေးလုပ်တဲ့အခါမှာအေဂျင့်နဲ့ရှင်းရှင်းလေးပဲပြောရမယ်ဖျားစာရွတ်နေတယ်ဖျားစင်ရှိပါနေနေတယ်လူကအဲ့ဒါမက်စီရီယာစိတ်တွေသူများအောင်ဖုံးမလန်းနေဘူးကိုယ့်ပါဇက်ကအယုဒ္ဓနတ်တွေမထွက်နိုင်တဲ့အတွက်ကြောင့်ကိုရှင်အေးတာဘာသာရေးလုပ်တယ်ဆိုတာเนาะမလီကုသိုလ်တွေရခြင်းလို့ဆိုတာခဏနောက်မှအကုသိုလ်တွေကအတိတ်ကကံနေအချိန်ဟုံးပြီးခဏထားတာအောင်ကိုအရင်အေးချမ်းလာကိုကအေးမှာ connection နဲ့ connect တာသမီးတွေအေးချမ်းပါစီအောင်မြင်ပါစီပျော်ရွှင်ပါစီအပူကင်းမြောက်အေးရောက်ပါစီနှွေးလွတ်လိုက်တဲ့အေးထက်ကသူရှိတန်းရောက်တာကိုမအေးမချင်အဲကျွန်မတို့ကျွန်တော်တို့ပြိတ္တကြီးကိုမအေးသေးရင်သူမအေးဘူးအဲ့တော့သူများကိုအေးပေးခြင်းတဲ့အတွက်ကြောင့်ကိုကိုတိုင်းအရင်အေးအောင်လုပ်ရတာဒါပေါ့အဲ့ဒီစိတ်တွေကြောင်းတာပေါ့အများကြီးပေါ့နော်အများကြီးတော့တိခတ်ခွန့်လောက်ရတာပေါ့နော်ကိုလုံးနေရတယ်ကိုရွေးချက်ထားတယ် career အလုပ်ဒီဒီလိုအလုပ်တွေဖြစ်လာတဲ့အတွက်ကြောင့်မို့ဒီလိုတွေတန်းခံနိုင်အောင်လုပ်ရတယ်သို့တော့ကိုကခံနိုင်နေမယ်ကိုမိဘတွေကမခံနိုင်ဘူးဆိုတော့ကိုသားသမီးကြောင်းကိုတည်တာပေါ့ဒါကမိဘတိုင်းသားသမီးပေါ်မှာချက်တဲ့အတ္တအဲ့ကြောင့်လို့ရှင်မမေးနားလည်အောင်ပြောရမမေးလည်းတည်နေရပဲပြပြနားလည်အောင်ပြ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 လို့လည်းတည်နေရပဲအဲဒီလိုမျိုးလေးတွေပေါ့ကိုကပြန်ပြီးတော့သူတို့ပြန်ပြီးတော့အေးချမ်းအောင်ပြန်ပြီးတော့ချွေပြေးတရားဟောအဲလေသားသမီးကပြန်ပြီးပြပြပေးရဆိုပဲမိဘကကြတော့သားသမီးကိုချက်တဲ့အချက်ကရန်ပူလောင်တယ်လေနော်ဘာလဲပြည့်အရန်ကိုသားသမီးပဲထိတ်ဆုံးရောက်ခြင်းတယ်ကိုသားသမီးဖြစ်စေဒါမိဘတည်းရဲ့အတ္တမင်းကနားလဲတယ်ကိုကလေအမေတို့ရဲ့နေရာအဖေတို့ရဲ့နေရာဝန်ခံစားပေးလို့ရတယ်သူတို့ရဲ့စိတ်တွေအဲကြောင့်လို့ရှင်သမီးဘာမှမဖြစ်ဘူးမမေးအဲ့လိုမျိုးပေါ့နော်သမီးကြည့်အမေသမီးဒီမှာပြောနေရပဲဟာအဲ့လိုမျိုးပြောပြီးတော့သူတို့စိတ်လေအေးချမ်းအောင်ပြန်လုပ်ပေးရတာပေါ့ကိုကဒေါသမုံလေးထားပြဟာသမီးကိုမရအဲ့လိုပြောအဲ့လိုဖြစ်နေကိုကဒီမှာတစားလောက်ဆယ်သားလောက်ပို့သူကအသက်တရာအသက်နေရာလောက်ပို့တယ်မိဘတွေကလေသူတို့ရှင်ထဲမှာမပြောပြတတ်လို့သာရှိရလေဟုတ်တယ်မလားအဲ့ကြတော့ကိုကမသိဆောင်ဆောင်တော့မနဲ့ဟာဆောင်ပြီးတော့နေပေါ့နော်တစ်ခါတလေခံစားရတော့လေကိုကကိုတယောက်တည်းမျက်ကြီးကြပေါ့ငါ့ကိုပြောပြန်ပြီအေးသူတို့မသိလို့ပြောတော့မိမပါလေးရဲ့ပြီးပါရပဲပေါ့နော်ခံစားရနေရှိရပေါ့ညီမလေးရဲ့ဟုတ်တယ်မလားဒီလိုပါပဲဟိုလေကောင်းတာလုပ်တယ်ဆိုလို့ရှိရင်လေမုန်းတဲ့သူကပြောနေမှာပဲမကောင်းတာလုပ်တယ်ဆိုလို့ရှိရင်လည်းပြောကိုကကိုကိုမုန်းနေတဲ့သူကြပါကိုဘလောက်ကောင်းအောင်နေနေမုန်းတဲ့သူကမုန်းနေပါပဲကိုက
ဘလောက်ဆိုးနေလဲကိုယ်ချစ်နေရဲ့သူကချစ်နေမှာပဲဒါလောကရဲ့နေရာမှာတရားရင်နော်အဲ့တခါကျတော့ဒီကောင်းတယ်ပြောတဲ့ပုံမှာလဲခံစားမနေနဲ့ဟာကောင်းတယ်ပြောလိုက်လို့နွနွချစ်ပဲရမန်တက်တော့မသွားတော့ဝေဘန်ကြံပြုတ်လို့ဝေဘန်လို့ရှုံချလို့အပြစ်တင်လို့အကြံပြုတ်ရလက်ခံတယ်နော်လို့လေအဲ့ပုံမှာအားပြက်ပြီးစိတ်ပြင်းမှန်းပြီးတော့အောက်ဆုံးရောက်သွားမှာမဟုတ်ဘူးရှင်းရှင်းလေးပဲလှုပ်ခတ်တိုင်းစုပ်ပြတ်တဲ့နေရာမှာနွနွချစ်ပဲမပါဘူးကိုရစိတ်တွေ strong ဖြစ်နေမှာကိုမိသားစုက strong ဖြစ်မှာလေကိုကမိသားစုမှာခေါင်းဆောင်အနေနဲ့ရက်တည်နေရတဲ့သူဖြစ်တော့တော့ကိုလဲကြလို့မရအဲ့တော့ကြောင့်မလို့ကိုဒီကိုဒီလုံးဝ on the elephant ပေါ့ကွယ်ဖေဖေရောဘာလုပ်နေလဲဖေဖေလာနွေရအဖေကိုအဓိကခေါ်ထားတယ်ခေါ်ထားရဆိုတော့တကြံမှာလဲနွေဖေဖေနဲ့တူတူချင်းဆိုရဲအဲပြီးတော့အဖေကိုလည်းအဲ့လိုမျိုးပေါ့နေပူတယ်ဆိုတော့လေရသည်ဥလူပြင်းတာကကြာတခုခုဖြစ်မှာစိုးရိမ်နေအဲ့တော့ကြောင့်မလို့ကိုကတော့ပြင်ပန်းတာပေါ့နော်ဖေပါတယ်ဆိုတော့အရှိမလဲဆိုနောက်မှလဲသူ့ထိတ်မှာဂျေဆုဖေဖေကောင်းပါရဲ့နွေရရမ်းလေးစိုက်တယ်အဲ့ဒါကြောင့်ပြောနွေသာလဲရင်လဲသွားတယ်နွေရလည်းနွေအပေါ်နွေအဖေနွေမေဘွားမှာဒါသည်နွေရတတိရှင်ညာဖရားပဲဘဘလည်းလမ်းမချောင်းနိုင်ဘူးသို့တော့နွေရလည်းလုံးဝလည်းအပိတ်မကန်အခုလည်းရမ်းချမ်းမှာဘွားအဲ့လိုမျိုးလေကျွေးတယ်သူ့ကြိုက်တာလေးတွေချက်ကျွေးအဲ့လိုမျိုးလေကြီးသွားရင်အမြဲတမ်းလိုလိုဖွားဖွားကိုလည်းမမေတော့တစ်ချိန်လုံးဘယူဆိုင်ဖို့ပြောတယ်။အာမမေကအပွားကိုသူ့ရဲ့ရှာဖွေတဲ့ပတ်စံလေးနဲ့ကျေးဇူးမဆက်နိုင်ပေမဲ့မိကအာနွေရတဲ့ပတ်စံလေးနဲ့မမေကိုပေးတယ်။မမေကလည်းဆင်အပွားကိုစောင့်ရှောက်တော့အပွားကိုအမေကကျေးဇူးဆက်ခွင့်ရအောင်ဘလောက်ကောင်းလဲအတွေးပြောင်းလိုက်တာနော်တွေ့လားဟေးရော့အေးလို့လူချိုးလေးပေးလိုက်တာနဲ့နွေစိတ်ကတွေးလိုက်အတွေးပြောင်းလိုက်တာနဲ့နွေကကုသိုလ်ရအများကြီးရအောင်အာငငယ်လေးတွေကနေပြီးတော့ကိုကပေါ့နော်ဒါမှဂျာမအများကြီးရှိသေးတယ်မထားမှာတော့တူတယ်တူတယ်အဖေဖေးနဲ့တော်တော်တူတယ်စိတ်လည်းတူတယ်ခါခါကျနွေစိတ်ကောက်တော့လေဒီလားအရင်စိတ်ကောက်တာစိတ်ကလည်းအဲ့လိုမျိုးပေါ့နော်အာကောက်လိုက်ဖြောင်းလိုက်အဲ့လိုမျိုးဖြစ်တယ်အဲ့ဒါအဖေနဲ့တူတာနေမှာလို့အဲ့လိုမျိုးစိတ်ကလေးတစ်ခါခါကျတက်ကြမြန်တယ်မေးသေးရမလားအဲ့လိုမျိုးဆိုစိတ်ကောက်မစိတ်ကောက်တယ်ဆိုဆိုးလို့ရလို့ပဲကောက်တာပါဆိုးလို့မရတယ်ပရိသတ်ကြီးအရင်ချက်တယ်မကောက်ရဲဘူးကျွန်မအချက်စပရိသတ်တွေကဘယ်ဘက်တောင်လေးတွေမှာထဲတာသူမပီးဘူးအဲ့ဒါလည်းမတက်သူမပီးသေးဘူးအဲ့နောက်ပြုစေချင်လားလို့မေးရလားနွေဒီလိုလေးနေတာကိုသူတို့ပိုကြိုက်ဒါပေမဲ့နွေရတခါခါကြာနေစင်ပါဟဲ့အဖေရောမေရောမေနွေလိုက်ချင်းတည်နိုင်တာပဲဗောနော်ခါစင်အဖေရောမေရောမရှိငါဘာလို့လဲသွားနေ။အော်ကိစ္စမရှိပါငါဆရာတော်လည်းရှိရဲ။ကျောင်းမှာသွားနေမယ်ဗောကြည့်လိုက်လေ။အဲဆရာတော်ကလည်းဗော။အာဆရာတော်သဒ္ဒနာပြသဒ္ဒနာပြဘလို့ဆာသမင်းကိုကောင်းစားပါတဲ့စကားကိုကောင်းမပြောပါနဲ့တဲ့အဲ့တော့စောင့်ကြည့်ပါရှင်အဲဗောနားလေးလားလေးတခါလေးခင်လာသူပါသူပါသူပါအာချေရပြိတ္တကြီးအခု2024မှာ9 nation နဲ့9သားသမီးကအားလုံးအားလုံးဒီအထူးကံကောင်းသောနှစ်ဖြစ်ပါစေလို့ရှင်နေရမေတ္တာပို့ပြီးလိုက်လိုက်လဲလဲဆုတောင်းပေးပါတယ်